ကိုဗစ် -19 ကယောဂါဖြစ်ပွားမှုကာလအတွင်းမှာဗဲနိုင်ငံမှတရနိုင်ငံနဲ့ကွက်ပြီးပေးအန်ရဲ့ကဲနိုင်ပါမဟုတ်ကြောင်းတရုတ်သမရရှိချင်းပြင်ကစက်တင်ဘာလ၈ရက်နေ့မှာပြောကြားသွားခဲ့ပါတယ်။ယမန်နေ့ညကွန်ပိုင်းကနိုင်ငံအလေပိုင်းဘူဟန်မြို့မှာစတင်ထွက်ပေါ်လာခဲ့တဲ့ကိုဗစ် -19 ကူးစက်ဖြစ်ပွားမှုကယောဂါအပေါ်မှာတရုတ်နိုင်ငံရဲ့ရရှိခဲ့တဲ့အောင်မြင်မှုတွေကိုလည်းသမရရှိချင်းပြင်ကချီးကျူးသွားခဲ့ပါတယ်။ဆေးဘက်ဆိုင်ရာဟီရိုလေးဦးရွှေတစိ့စုတွေလက်ခံရရှိခဲ့တဲ့အောင်ပွဲအခမ်းအနားတစ်ခုမှာ သမရရှိချစ်ဖြင့်မိန်ကုံးပြောကြားခဲ့ရမှာတော့ဒီ covid-19 ကတ်ယောဂါဟာဆက်လက်ရှိနေစေဖြစ်ကြောင်းဒါကြောင့်အစုဝေးပုံစံကုဆတ်ဖြစ်ပွားမှုအစ်စ်တွေရှောင်ကျဉ်နိုင်ဖို့အတွက်ဆိုရင်ကတ်ယောဂါတိုက်ဖြည့်ရေးအားထုတ်မှုတွေကိုဆက်လုပ်တော့ရမှာဖြစ်ကြောင်းပြောသွားခဲ့ပါတယ်။အလားတူနိုင်ငံမဲ့သူတကူကောင်းဆန်တဲ့လုံဆောင်ချက်တွေကိုလုံမဆူရင်ဒါကတခြားနိုင်ငံတွေအပေါ်မှာလည်းထိခိုက်နိုင်တဲ့ဆိုပြီးတရုတ်သမရားကထောက်ပြသတိပေးသွားခဲ့ပါတယ်။တရုတ်သမရားရှိချစ်ဖြင့်က အခုလို့ပြောသွားခဲ့ပါတယ်ဒီတော့ကြီးမာတဲ့အချက်တဲအောက်မှာဘေးနိုင်ငံမှတိုင်းနိုင်ငံတွေကွတ်ပြီးဘေးကင်းနိုင်မှာမဟုတ်ဘူးဒီတော့စီလုံးညံ့ညွမှုနဲ့ပူပေါင်းဆောင်ရွက်မှုဟာပဲကဘာကြီးအတွက်အမှန်ကန်တဲ့လမ်းကြောင်းဖြစ်တယ်တက္ကောကောင်းဆန်တဲ့လောက်ရက်တွေတာဝန်ဆောင်ရွက်တဲ့လောက်ရက်တွေနောက်ပြီးအမားအမှန်ကိုရှုပ်ထွေးစေတဲ့လောက်ရက်တွေလောက်တဲ့နိုင်ငံမျိုးကတော့သူ့ပြည်သူတွေအပေါ်ထိခိုက်စေနိုင်ုံသာမကကဘာရဲ့ကြံဒေသတွေအပေါ်မှာပါထိခိုက်စေနိုင်ပါလိမ့်မယ် အခုချိန်မှာတော့ကျွန်တော်တို့အနေနဲ့ဒီကက်ယောဂါကိုရဲဝင့်စွာယဉ်ဆိုင်တိုက်ခတ်ရင်းအသက်တွေပေးလူဆွံ့လွတ်သွားကြတဲ့အာဇာနီတွေကိုလည်းအထူးဝမ်းနဲ့အောက်မေ့ကြောင်းဖော်ပြလိုပါတယ်။ကက်ယောဂါအတွင်းကံမကောင်းစွာနဲ့သေဆုံးသွားသူတွေအတွက်ရောပါအခုချိန်မှာကက်ယောဂါကကမ္ဘာတစ်ဝန်းစက်ပြက်နေနေစေပါ။ဥပမာလဲပြည်တွင်းကုသမှုအန်ဒီအေတွေဆက်ရှိနေစေပါ။ကက်ယောဂါပေါ်အလုံးစုံတိုက်ဖြတ်အောင်မြင်နိုင်ဖို့အတွက်အာထုပ်ကြိုးပမ်းမှုတွေဆက်လုပ်သွားရမှာပါ။အစပိုင်းမှာပဲရှိနေသေးတဲ့အတွက်ကျွန်တော်တို့သတိရှိသင့်ပါတယ်။အာထုပ်မှုတွေဆက်လုပ်သွားပါပဲ။ကိုရိုနာဗိုင်းရပ်စ်က ပြည်ပကနေပြည်တွင်းကိုဝယ်မလာနိုင်အောင်နဲ့ပြည်တွင်းကူးဆက်မှုတွေပြန်မတက်လာနိုင်အောင်တားဆီးဖို့ကြေချလောက်သွားဖို့လို့ပါလေ။ပုံပေါင်းမှန်